More Media ရဲ့ Pride မြာ အားလုံးပဲ မင်္ဂလာ ပါရှင် ဒီနေ့ရဲ့ Video လေးမှာဆိုရင်တော့ Miss ပြိုင်ပွဲတွေလည်း ဝင်ဖူးပြီးတော့ လက်ရှိမှာ အောင်မြင်တဲ့ တရုတ်ဆောင် တစ်ယောက် ဖြစ်နေတဲ့ Poe Kyar Phyu Khin ရဲ့ အကြောင်းလေးကို ပြောပြပြီးတော့မှာ ဖြစ်ပါတယ် ဒီလို လမ်းဆုံး မြန်မာ Model တွေရဲ့ အကြောင်းကို သိကြရင်တော့ ကျမတို့ Channel လေးကို Subscribe လုပ်ခဲ့ပါအောင်နော် Poe Kyar Phyu Khin ကိုတော့ 1992 ခုနှစ် ဒီဇင်ဘာလ 3 ရက်နေ့မှာ မွေးဖွားခဲ့ပါတယ် မွေးရစာတီးကတော့ ရန်ကုန် ဖြစ်ပါတယ်ရှင့် ပထမ 3 ယောက်ထဲမှာ အငယ်ဆုံး သမီးလေး တစ်ယောက် လည်း ဖြစ်ပါတယ် Poe Kyar Phyu Khin ကအထက်တန်းကို အထက်ကလေးပို တထောင်မှာ တက်ရောက်ခဲ့ပြီးတော့ တကုံတက္ကသိုလ်ကနေပွဲရရှိခဲ့ပါတယ်အရင်မြင့်ကတော့9ပေ9လက်မှရှိပါတယ်ပိုးကြဖြူခင်ဟာ2014ခုနှစ်မှာဂျွန်လွင်ရဲ့စတားရန်မော်ဒယ်အင်တာနေရှင်နယ်မော်ဒယ်တင်တန်းကိုတက်ရောက်ခဲ့ရဖြစ်ပါတယ်ပိုးကြဖြူခင်ကတော့2010ခုနှစ်မှာစတင်ပြီးတော့ကျင်းပတဲ့မစ်ယူနီဗာစ်မြန်မာပြိုင်ပွဲကြီးမှာဝင်ရောက်ယှဉ်ပြိုင်ခဲ့ပြီး Total finalist ne Miss Attractive Thai Dero ko ba yashiki ya phit par. Ai lo ne name ya la de Poe Kyar Phyu Khin ha 2015 khu ne ma lo MRTV zalan twae phit che wen ga ba san ei ma khong saung men thami ani ne tiyau saung khe par. 2016 khu ne ma lo mama thain ne amwe san ei zalan twae 2019 khu ne ma lo uyin mu phit che ne zalan twae ru ma pa wen tiyau saung khe par. Ai naw 2018 khu ne ma lo mo kaung kin ei ma zalan twae ma sai mai ni ne pa wen khe pi yo pariyat di ye a che ko tain pai nai khe par. Di lo ne sai mai lo name ji la de Poe Kyar Phyu Khin ha commercial video တွေနဲ့ photo shoot တွေအများကြီးရိုက်ကူးခဲ့ရပါတယ်။ 2019 ခုနှစ်မှာတော့ကျဲကလေးကောင်းကင်ဇလန်တွေ 2020 ခုနှစ်မှာမာယာလှဲကွက်ဇလန်တွေတွေမှာတရုပ်ဆောင်ခဲ့ပါတယ်။ Poe Kyar Phyu Khin ဟာ Miss အနေနဲ့ရောတရုပ်ဆောင်တယောက်အနေနဲ့ပါအောင်မြင်မှုတွေရရှိခဲ့ရဖြစ်ပါတယ်ရှင်။ ပရိသတ်ကြီးတို့ရေဒီဗီဒီယိုလေးမှာဆိုရင်တော့ Thai မင်းသမီးလေးလို့မျက်နှာလေးနဲ့မင်းသမီးလေး Poe Kyar Phyu Khin ရဲ့အကြောင်းလေးကိုပြောပြပေးခဲ့ရဖြစ်ပါတယ်။နောက်နေ့ရဲ့ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်။အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးပိုင်ဆိုင်နေကြပါစီရှင်။